အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်ဒီနေ့ပြင်ပြမယ့်အကြောင်းအရာလေးကတော့ long covid လို့အမည်ရပါတယ်စီစဉ်လေးကိုလည်းပံ့ပိုးပေးတဲ့ Sifam company ကိုလည်းဒီကနေပြီးတော့အထူးကျေးဇူးတင်ကြောင်းပြောလိုပါတယ်ကျွန်တော်တို့ကဒီ covid 19 intervention ဒီเนาะကဘာပေါ်မှာကပ်ယောဂါအသွင်းနဲ့ပေါ့เนาะ2020 March လောက်ကနေပြီးတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကနေပြီးတော့ကြီးညာခဲ့တာအခုဆိုလို့ရှိရင်3နှစ်သားနေပါဖြစ်သွားပြီပေါ့အဲ့တော့ COVID-19 ရဲ့ကာယောဂါသည်3နှစ်သားဖြစ်သွားတဲ့အချိန်မှာကျွန်တော်တို့သူနဲ့ပတ်သက်ပြီးတော့သိရှိချက်တွေရတယ်တဖြည်းဖြည်းနဲ့တစားတစားပို့ပြီးတော့များလာခဲ့တယ်ပေါ့နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲရာဇဝင်လေးကိုပြန်ကြည့်မယ်ဆိုရင်တော့2019ခုနှစ်နှစ်ကုန်ပိုင်းလောက်ကနိုဝင်ဘာဒီဇင်ဘာလောက်မှာတရုတ်နိုင်ငံမှာရှိနေတဲ့နော် Wuhan City မှာဒီသားစိမ်၅စိမ်နေရောင်းတဲ့ဈေးကွက်တစ်ခုကနေပြီးတော့အဆုတ်ရောင်းယောဂါတွေအစဖြစ်တယ်တစားတစားနဲ့ပြန့်နှံ့ခဲ့တာကဘာအနှံ့ကိုပြန့်နှံ့သွားပြီးတော့2020 March လမှာကာယောဂါဆိုပြီးတော့စတင်အသိမှတ်ပြုကြီးညာခဲ့တယ်ပေါ့လေအဲ့တော့အခု3နှစ်တာကာလအတွင်းမှာဖြစ်ပွားခဲ့တဲ့အရေးအတွက်ကိုပြန်ကြည့်မယ်ဆိုရင်ကဘာပေါ်မှာပေါ့နော်လူသားတန်ပေါင်း645သန်းကျော်ကဒီယောဂါရဲ့ဝေဒနာကိုခံစားပြီးဖြစ်တယ်ပေါ့အဲတ мян မနေ့ကပေါ့နော်စင်းစရာအရာကျွန်တော်ပြောဆိုခြင်းဖြစ်ပါတယ်အလားတူပဲမြန်မာနိုင်ငံမှာလည်းဝေဒနာခံစားခဲ့တဲ့ confirm ပေါ့လေ positive ဖြစ်တဲ့ case စုစုပေါင်းက633,000ကျော်ရှိခဲ့တယ်ပေါ့အဲ့တော့ဒီလောက်များပြားတဲ့ပမာဏတွေဖြစ်ပွားခဲ့တဲ့အခါမှာဒီယောဂါဒီကမ္ဘာကပ်ယောဂါလို့သတ်မှတ်ပြီးတော့တချို့လည်းယောဂါဝေဒနာအကြောင်းမလို့ဆိုဝါးစာခံစားရပြီးတော့စေုံတက်ရတယ်တချို့လည်းတည်ကြည်ပျက်စီးကုန်တယ်ပေါ့ပြန်ကောင်းလာတဲ့အချိန်မှာလည်းတချို့ကယောဂါကိုလုံးဝအမြင့်ပြတ်ကောင်းသွားပေမဲ့လေတချို့ဒီဒုတိယတစ်ချိန်မှာပြန်ဖြစ်တာရှိတယ်တတိယတစ်ချိန်မှာပြန်ဖြစ်တာရှိတယ်တချို့လဲယောဂလက္ခဏာတွေကပျောက်ကင်းမသွားဘဲနဲ့ဆက်ပြီးတော့တည်တံ့ပြီးတော့အတန်ကြာအောင်ပေါ့လေဆက်ပြီးတော့ခံစားနေရတယ်တွေ့တယ်အဲ့တော့ကျွန်တော်အဲ့ဒီဥစ္စာတွေနဲ့ပတ်သက်ပြီးတော့ရေရှည်ဝေဒနာတွေကိုခံစားတဲ့လူတွေကိုနာမည်လေးတစ်ခုပေးကြတယ်အဲ့ဒါလေးရဲ့နာမည်ကတော့ဗာလဲဆိုတော့ရှင်းရှင်းနဲ့ရိုးရိုးက long covid ဆိုပြီးတော့နာမည်ပေးကြတယ်တခြားမိခွဲတွေလည်းရှိပါတယ်။နည်းနည်းရှည်လျားပြီးတော့မှတ်သားလည်းခက်ကောင်းခက်ပါလိမ့်မယ်။ Post acute sequelae of SARS-CoV-2 infection, post acute COVID-19, chronic COVID-19, post COVID-19 syndrome, long haulers ဒါတွေကတော့ဟိုသိပြီးတော့အတိအကျမှတ်မိကြမလို့ဝင်မဲ့လဲနာမည်နော်အခွဲတွေပေါ့လေ။ဒါပေမဲ့အတူတူပါပဲ။ခြုံပြီးပြောရရင်တော့ဒါတွေအကုန်လုံးက long covid syndrome တွေဖြစ်ပါတယ်။long covid ဆိုတာဘာလဲတကယ်တမ်းဆိုရင်တော့ဒီယောဂါကဖြစ်ပြီးရင်ရက်ကနေပြီးတော့เนาะရက်တစ်ပတ်လောက်အတွင်းမှာတဖြည်းဖြည်းနဲ့ယောဂါလက္ခဏာတွေကပျောက်ကွယ်ပြီးတော့လူကလူကောင်းပြန်ဖြစ်သွားမှာပေါ့เนาะအဲ့လိုမဖြစ်ဘဲနဲ့ယောဂါလက္ခဏာတွေဆက်ပြီးတော့ဖြစ်နေတယ်ဆက်ပြီးတော့ဖြစ်နေတာဒီကာလတစ်ခုတတ်မှတ်လိုက်တယ်เนาะအမေရိကန်မှာရှိနေတဲ့ CDC လို့ခေါ်တဲ့အဖွဲ့အစည်းကတော့တလ4 weeks ဆိုတတ်မှတ်တယ်ဒါပေမဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကနေပြီးတော့ဒီဥစ္စာကိုအချိန်ကာလတစ်ခုထပ်ပြီးတော့တတ်မှတ်တယ်အဲ့ဒီတတ်မှတ်ချက်ကဘာလဲဆိုတော့12ပတ်ပေါ့12 weeks ဒါမှမဟုတ်ရင်အချိန်ကာလ3လပေါ့တော့လူတစ်ယောက်ကစဖြစ်တယ် COVID infection ဖြစ်တယ်လက္ခဏာတွေခံစားရတယ်3လကျော်တဲ့အထိအောင်လက္ခဏာတွေဒီဆက်ပြီးတော့ဖြစ်နေတယ်ဆိုရင်ဒါကိုသူက long covid လို့တတ်မှတ်လိုက်ပါတယ်အဲ့ဒီလိုသတ်မှတ်ဖို့အတွက်ကိုအတည်ပြုခဲ့တာဒီအောက်တိုဘာ2021ခုနှစ်မှာအတည်ပြုခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမတိုင်ခင်ကဒီဖြစ်ခဲ့တဲ့ယောဂဝေဒနာတွေကိုသုတေသနလုပ်ငန်းတွေအများကြီးလုပ်ပြီးတော့အဲ့ဒီတွေးရှိချက်တွေမှာအခြေခံပြီးတော့ဒီလိုမျိုးသတ်မှတ်ချက်ကိုသတ်မှတ်ခဲ့တယ်ဆိုတာကိုသိစေပါတယ်နော်အဲ့တော့ကျွန်တော်ကဘယ်လောက်များလို့လဲဆိုစောစောပြောတဲ့လူတွေကတန်းနဲ့ချီပြီးတော့ဖြစ်ကြတယ်နော်645သန်းလောက်ဖြစ်တဲ့နေရာမှာကနန်းတွေကိုပြန်ကြည့်လိုက်မယ်ဆိုရင်ဘယ်လောက် percentage ကဒီ long covid တွေဖြစ်ကုန်ကြတာလဲအဲ United Kingdom မှာပေါ့နော်ဒီသူ့ရဲ့ National Statistics in the UK လို့ခေါ်တယ်အဲ့စီးရင်းစရာတွေကပြန်ပြီးတော့တွက်လိုက်တဲ့အခါမှာ300ခန့်တော့ကနေ700ခန့်အထိအောင်ဒီလိုမျိုး long covid တွေဖြစ်ကြတယ်အမေရိကန်နိုင်ငံမှာလည်း400ခန့်တော့ကနေပြီးတော့900ခန့်တော့ဖြစ်ကြတယ်ဒါကြောင့်မလို့ကျွန်တော်လူတန်းပေါင်းများစွာသောသူတွေဒီ long covid ဝေဒနာတွေကိုခံစားနေရတယ်လို့သိရှိရပါတယ်အဲ့တော့စောစောပျောက်ကင်းသွားရမယ်ဝေဒနာတွေဒီဆက်ပြီးတော့တည်တတ်နေတဲ့အခါမှာ
ရှေ့ကဘလိုလူတွေမှာပို့ပြီးတော့ဖြစ်မှာလဲဆိုမိကုန်တစ်ခုကဖြစ်လာတာပေါ့เนาะအဲ့တော့ဘလိုလူတွေမှာပို့ပြီးတော့ဖြစ်ချေများတာလေဘလိုဝေဒနာရှင်နေဘလိုပိဆက်နေရပြီးပြီးတော့လောင်းကိုပဲကိုဖြစ်ကြလဲလို့မေးမယ်ဆိုရင်တော့ကာကွယ်ဆေးထိုးတဲ့လူနဲ့မထိုးတဲ့လူကာကွယ်ဆေးမထိုးတဲ့လူတွေဆိုရင်လောင်းကိုပဲပို့ဖြစ်တယ်ယောက်ျားနဲ့မိန်းမအမျိုးသမီးတွေမှာပို့ဖြစ်တယ်နောက်တစ်ခုကအရွယ်အားဖြင့်တက်လက်ပိုင်းเนาะ middle age person လို့ခေါ်ပါတယ်သူတို့မှာပို့ဖြစ်တယ်နောက်တစ်ခုကတော့လူနေမှုအဆင့်တန်းနေပါတဲ့ခါကြလို့ရှိရင်သူတို့ရဲ့စီးပွားရေးခြေနေရဒီကျမကြီးစောက်ရှောက်မှုကိုနည်းနည်းလလန်းမမီတဲ့ socio economical status လို့ခေါ်တယ်အဲ့လိုလူတွေမှာပို့ဖြစ်တယ်အခြေခံယောဂါတွေရှိတဲ့သူတွေเนาะအတူတူဖြင့်အာသွေးတို့တို့စီဂျိုးတို့အဝလွန်ယောဂါတို့နှလုံးယောဂါတို့ဒီလိုရှိတဲ့လူတွေမှာပို့ဖြစ်တယ်အဲ့တော့ဒါတွေကတော့ကျွန်တော်ပို့ပြီးတော့ဖြစ်တယ်เนาะလူတွေအမျိုးအစားတွေကိုပြောခြင်းဖြစ်ပါတယ်အဲ့တော့ဒါဆိုရင်ရှေ့မှာဖြစ်တဲ့ဝေဒနာရှင်တွေကယောဂါကိုတချို့ကသိတယ်တချို့ကမသိဘူးဥပမာကိုဗစ်ဖြစ်တယ်တချို့ကကိုဗစ်ဖြစ်တဲ့အခါမှာကိုဗစ်ရေလို့စမ်းသပ်လိုက်တဲ့အခါကျတော့ positive ဖြစ်သွားတော့သိသွားတယ်တချို့ရတဲ့အခါကျတော့လည်းမစမ်းတော့မသိဘူးအဲ့တော့မသိတဲ့လူတွေကလည်းမသိဘဲနဲ့ပိုးဝဝင်သွားတယ်၃လကျော်တဲ့အထိအောင်ယောဂါဝေဒနာလက္ခဏာတွေကပြနိုင်တာပဲနောက်တစ်ခုဖြစ်တဲ့လူတွေသိတဲ့လူတွေပေါ့ပိုးတော့တွေ့တယ်ဒါပေမဲ့ယောဂါရဲ့အနှုတ်ရင်ကွာတာဟုတ်တချို့ကတော့ပေါ့ပေါ့ပါလေးနဲ့ပဲလက္ခဏာလေးကတည့်နေနဲ့ကောင်းသွားတယ်တချို့ကြတော့လည်းဆေးရုံတက်ရတဲ့အဆင့်ထိရောက်တယ်တချို့ကြတော့လည်းဆေးရုံမှာမှအရေးပေါ်ခန်းတဲ့အထိရောက်ပြီးတော့ဒေလူမျိုးပါဖြစ်တယ်အဲ့တော့ဘသူတွေမှလောင်းကိုပဲဖြစ်လဲဆိုတော့လူတိုင်းဖြစ်နိုင်တယ်ဆော့ပြောတယ်အပေါ့ပါလေးကနေစပြီးတော့စိုးဝါးတဲ့အနေအထားတည်းအောင်လူတိုင်းလူတိုင်းဒီကိုဗစ်ဖြစ်နိုင်တယ်ဆိုတော့နော်သတင်းစကားတွေလည်းပါချင်ပါတယ်။ဘာကြောင့်ဖြစ်လဲဆိုတဲ့အချက်တွေကိုကျွန်တော်တော့ရှာဖွေကြတာပေါ့ဒီ long covid လူတွေရဲ့လက္ခဏာတွေပျောက်မသွားဘဲနဲ့ဘာလို့3လကျော်ထိအောင်ကြာနေတာလဲဆိုတဲ့အဖြစ်ကိုလိုက်ရှာကြတယ်။အဲ့တော့ကမ္ဘာပေါ်မှာသုတေသနလုပ်ငန်းတွေဒီ2နှစ်ခွဲ3နှစ်လောက်ကြာလာတော့စားဆောင်တွေလည်းအများကြီးထွက်တယ်။အဲ့ဒီကနေပြီးတော့ထင်မြင်ယူဆချက်တွေလည်းအများကြီးထွက်တယ်။အဲ့ဒီကနေပြီးတော့ထင်မြင်ယူဆချက်တွေကအတီးပြုတ်လို့မရသေးတာတွေလည်းရှိတယ်။ဆက်ပြီးတော့ရှာဖွေဆဲဖြစ်တဲ့ကြောင့်မလို့ဘာပြောလဲဆိုတော့ပြက်ပြက်သားသားတော့ဖြစ်ဒါကြောင့်ဖြစ်တယ်ဆိုတာကိုမပြောနိုင်သေးပါဘူးဆိုတဲ့အဖြစ်တခုတော့ထွက်လာတာပေါ့နော်အဲ့တော့ဘာလို့သိဖို့လိုလဲကျွန်တော်တို့ကဒီဈေးမြစ်ကိုသိမှဘာကြောင့်ဖြစ်လဲဆိုတဲ့ဈေးမြစ်ကိုအဖြစ်ရှာနိုင်မှအဲ့ဒီဟာကိုပြန်ပြီးတော့เนาะဖြည့်ရှင်းနိုင်မယ်ကုထုံးဆိုတာအတိအကျပေါ်ပါဘူးဒါကြောင့်မလို့ဒီဈေးမြစ်ကိုရှာတဲ့အခါမှာသိအောင်ပို့ပြီးတော့သုတေသနလုပ်ငန်းနေနဲ့เนาะအချိန်နေပေးပြီးတော့ငွေတွေကုန်ကြခံပြီးတော့ဆက်ပြီးတော့လုပ်နေကြတဲ့အဖွဲ့အစည်းတွေအများကြီးရှိသလိုအဲ့ဒီအဖြေတွေကိုလည်းကျွန်တော်တို့စောင့်စားနေစေဖြစ်ပါတယ်အဲ့တော့ဒီမှာအချမ်းမြင့်အဖြစ်ပေါ့နော်နည်းနည်းလေးရှုပ်ထွေးနိုင်ပေမဲ့လည်းတတ်နိုင်သမျှစူးစမ်းပြီးတော့နားလည်အောင်ပြောပါမယ်ထင်မြင်ယူဆချက်ကလေးတွေကိုသုံးသပ်တဲ့အခါမှာဒီပိုးဒီစောစောပြောသလိုလက်တလောရုတ်တရက်ဝင်ရောက်တယ်ပြီးရင်ပျောက်ကွယ်သွားမယ်ဒါပေမဲ့မပျောက်ကွယ်ဘဲနဲ့သွေးထဲမှာဆက်ပြီးတော့အကြာကြီးရှိနေတယ်ဒါမှမဟုတ်ရင်ခန္ဓာကိုယ်ရဲ့နော်ကလီစာတွေထဲမှာအကြာကြီးရှိနေတယ်အဲ့ဒါလေးကတစ်ချက်ပေါ့နောက်တစ်ခုကတော့ဒီပိုးကြောင့်မို့လို့တိုက်ခိုက်တဲ့ဒဏ်ကိုခံရပြီးတော့ခန္ဓာကိုယ်မှာရှိတဲ့ကလီစာတွေတော်တော်များများကပျက်စီးပြီးတော့ရောင်ရမ်းပြီးကျန်ခဲ့တယ်ဒါကြောင့်လေဖြစ်နိုင်တယ်ဆိုတော့ဒုတိယထင်မြင်ချက်ပေါ့နောက်တစ်ခုကတော့တတိယထင်မြင်ချက်ကတော့ဒီပိုးကတော့ဝင်တာဟုတ်ပါတယ်ဒီပိုးကပြဿနာဆက်ပြီးတာမဟုတ်ဘူးအရင်တုန်းကဝင်ထားတဲ့ပိုးတွေအောင်းနေတဲ့ပိုးတွေကပြန်ထကြွလာတယ်ဒါကြောင့်လေဖြစ်နိုင်တယ်ဆိုတော့ထင်မြင်ယူဆချက်ကတတိယယူဆချက်ပေါ့နော်နောက်တစ်ခုကဒါတွေကတော့ထကြလာတဲ့ပိုးသည် viruses တွေဖြစ်နိုင်တယ်လို့ခန္ဓာကိုယ်ထဲမှာဝင်ရောက်နေတဲ့ bacteria လို့ခေါ်တယ်နော်ပိုးတွေဒီလည်းပြောင်းလဲသွားတယ်ဒါကိုတော့ကျွန်တော်ကနာမည်လေးကို changes of microbiome ဆိုပြီးတော့နာမည်လေးပေးထားပါတယ်အင်္ဂလိပ်လိုပြောတဲ့ဟာလေးတွေကနည်းနည်းမှတ်သားခက်ကောင်းခက်ပါလိမ့်မယ်နော်နောက်တစ်ခုကတော့ဒီသွေးကြောလေးတွေထဲမှာလိုက်ပြီးတော့သွေးလေးတွေခဲတယ်ပေါ့နော်သွေးလေးတွေလိုက်ခဲတဲ့ခါကြလို့ရှိရင်ကျွန်တော်တို့ဒီသွေးကြောလေးတွေကနေထောက်ပံ့ပေးထားတဲ့ကလီစာလေးတွေရဲ့လုပ်ငန်းဆောင်တာကျသွားတာ။ဒါကြောင့်မလို့သွေးကြောလိုက်ပြီးတော့ခဲတဲ့ပြဿနာတည်လေနောက်ဆက်တွဲထင်မြင်ယူဆချက်ထဲမှာပါပါတယ်။နောက်တစ်ခုကတော့အရေးကြီးပါတယ်။ခန္ဓာကိုယ်ရဲ့ခုခံအားစနစ်တည်အပြင်းအနေပြီးတော့ပိုးတမျိုးဝင်လာလို့ရှိရင်ဒီပိုးကိုတိုက်ဖြတ်တယ်။တုတ်တင်တယ်။ဒါပေမဲ့အဲ့လိုတုတ်တင်ရရနေပြီးတော့သူကပိုးတယ်မကဘူး။မိမိရဲ့ခန္ဓာကိုယ်ကလီစာကိုပါရောပြီးတော့တိုက်ခိုက်ပြလိုက်တယ်အဲ့ဒါမျိုးကိုကျွန်တော်တို့က immune dysregulation ဒါမှမဟုတ်ရင် autoimmunity လို့ခေါ်တယ်ပေါ့အဲ့တော့ဒီဟာဒီလေထင်မြင်ဆက်ချက်ထဲမှာအရေးပါတဲ့အချက်တစ်ချက်ဖြစ်ပါတယ်
နောက်တစ်ခုတော့ဒီကလီစာတွေကိုထိန်းချုပ်ထားတဲ့အခါမှာခန္ဓာကိုယ်မှာအာယုံကြောစနစ်တွေရှိတယ်ဒီအာယုံကြောစနစ်တွေကနေပြီးတော့နော်လုပ်ငန်းဆောင်တာတွေပျက်စီးသွားတဲ့အကြောင်းမလို့ကလီစာတွေရဲ့လုပ်ငန်းတွေယိုယွင်းသွားခြင်းဖြစ်တယ်ဆိုပြီးတော့နော်ကျွန်တော်စောစောတင်ပြခဲ့သလိုပဲအနေငယ်ရှုပ်ထွေးတယ်လို့ယူဆရတယ်နော်နေလိုက်နေဖြစ်ပေမဲ့လည်းဒီဥစ္စာတွေကသူတေသနာပြုချက်တွေကိုအခြေခံထားပြီးတော့အဲ့ဒီကနေရရှိလာတဲ့ထင်မြင်ယူဆချက်တွေဖြစ်ပါတယ်ဒါပေမဲ့မပြတ်သားသေးဘူးမပြတ်သားသေးတဲ့အကြောင်းမလို့ဒီပြတ်သားတဲ့အဖြစ်ရမှကုထုံးအတိအကျပေါ်မှာကျွန်တော်တို့စောင့်စားနေစေဖြစ်တယ်ဆိုတာလေးကိုဒီနေရာမှာထပ်ပြီးတော့သတိပေးချင်ပါတယ်ဒါဆိုရင် long covid ဖြစ်တဲ့လူတွေကဝေဒနာတွေကဘာတွေခံစားရမှာလဲဒီကုလုံးမှာရှိနေတဲ့နော်ကလီစာတွေကအများကြီးထိခိုက်တာ ਉਹ ဒါကြောင့်မို့လက္ခဏာတွေကအများကြီးပဲဒါပေမဲ့တယောက်နဲ့တယောက်ပုံစံချင်းမတူဘူးတယောက်ကဥမာအုံနောက်နဲ့အအောင်ကျောင်းမှာအဓိကလက္ခဏာပြမယ်နောက်တယောက်ကသက်ရှူလမ်းကြောင်းမှာပြမယ်နောက်တယောက်ကတော့နှလုံးပိုင်းဆိုင်ရာမှာပြမယ်နောက်တယောက်ကတော့ပြင်ကြောက်ကပိုင်းဆိုင်ရာမှာပြမယ်အဲ့တော့တယောက်နဲ့တယောက်လက္ခဏာတွေကတသမတ်တည်းသတ်မှတ်လို့မရဘူးပြောင်းလဲတွေအများကြီးရှိနေပါတယ်နော်အဲ့တော့အချမ်းမြင်အဖြစ်နော်တခုချင်းတင်ပြရမယ်ဆိုလို့ရှိရင်တော့အုံနောက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတဲ့ခါကျတော့လူတွေကဘာဖြစ်လာလဲကိုဗစ်ဖြစ်ပြီးတယ်ဖြစ်ပြီးတဲ့နောက်ပိုင်းမှာလနဲ့ချီပြီးတော့သတိတွေချိုယွင်းလာတယ်နော်မေ့လျော့လာတယ်နောက်ပြီးတဲ့ခါကျတော့စိတ်လှုပ်ရှားလွယ်လာတယ်နော် anxiety လို့ခေါ်ပါတယ်စိတ်တက်ကြလာတယ် depression လို့ခေါ်ပါတယ်နောက်တစ်ခါစဉ်းစားလိုက်တဲ့အခါမှာစဉ်းစားတွေးခေါ်တဲ့အခါမှာကြီးကြီးလေးနဲ့တမ်းပြီးတော့မပေါ်ဘူးသောဆောင်ပြောသလိုသတိချိုယွင်းနေတာရဲ့အာယုံဆူဆိုင်လို့မရတာရဲ့အဲ့ဒါကိုကျွန်တော်တို့က brain fog လို့ခေါ်တယ်နော်အဲ့တော့အုံနောက်ကနောက်ကြည့်နေတယ်ပေါ့နော်ဒါလည်းမကောက်ဘူးခေါင်းကိုက်တဲ့ဝေဒနာတွေရှိလာတယ်အဲ့တော့ covid ဖြစ်တုန်းကတော့အလုံးသတိပြုတ်မိမှာပေါ့နော်အနံ့ပြောက်သွားတယ်လို့နောက်ပြီးတဲ့ခါကျတော့အရသာပြောက်သွားတယ်လို့အဲ့ဒါတွေကလည်းတချို့ကဆက်ပြီးတော့အနံ့ဆက်မရပဲကြံနေတာရှိသလိုအရသာနော်ဆက်ပြီးတော့မသိတဲ့ဝေဒနာတွေလည်းဆက်ပြီးတော့ခံစားနေရတယ်နောက်အရေးကြီးတဲ့ဝေဒနာတစ်ခုကတော့ဗာလဲဆိုတော့အိမ်မပြောခြင်းပေါ့နော်အာရင်းတော့နည်းနည်းရှိတဲ့အိပ်ပြောတတ်တဲ့လူသည်ကိုဗစ်ဖြစ်ပြီးတဲ့အခါမှာအိပ်ဖို့လဲခက်တယ်ညကြရင်လဲမကြခဏဆိုသူတို့တစွတ်နိုးတယ်အိပ်ရအစောကြီးနိုးပြီးတော့လဲပြန်အိပ်လို့မရဘူးဆိုတော့အိပ်တာနဲ့ပတ်သက်တဲ့ပြဿနာကြီးလဲပေါ်လာတာတွေရှိပါတယ်နော်နောက်တစ်ခုကတော့ကိုလက်တွေကြိုက်ခဲတယ်နော်တချို့ဆိုလို့ချင်းအရင်တော့ကြိုက်ခဲတဲ့ဝေဒနာကိုသိပ်ပြီးတော့မတွေ့ကြုံရပါမယ်ကိုဗစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာကိုလက်တွေနာကျင်တယ်ကြိုက်ခဲတယ်အစ်စ်တွေနာတယ်ခါရီနာရီစသဖြင့်အဲ့လိုလက္ခဏာတွေကိုတွေ့ရှိရပါတယ်။နောက်တစ်ခါတော့သက်ရှင်လမ်းကြောင်းနဲ့နှလုံးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဖြစ်လေဖြစ်တာရှိတဲ့ဥစ္စာတွေရင်တုံနေပေါ့နော်။အာတချို့ဆိုလို့ရှိရင်အာနည်းနည်းလေးစိတ်မလှုပ်ရှားလိုက်နဲ့လှုပ်ရှားလိုက်တာနဲ့ရင်နေအရန်တုံလာတယ်။ရင်ဘတ်တွေအောင့်လာတယ်။ဒါကြောင့်သူတို့ကဟာနှလုံးရောဂါတွေများဝင်လာလားမသိဘူးဆိုပြီးတော့တန်တရားစိတ်တွေနဲ့အဲ့ဒီအမှတဆင်ဆိုးရင်စိတ်တွေပိုလာပြီးတော့ဖြစ်လာတဲ့လူတွေလည်းအများကြီးရှိပါတယ်။နောက်တစ်ခါတော့ကာလကြာရှည်စွာနှုတ်ခွေအားပြော့ခြင်းဆိုတဲ့ chronic fatigue ပေါ့အဲ့ဒါအလွန်ဆိုးပါတယ်ဒီ long covid မှာအတွေ့အများတဲ့လက္ခဏာတခုလို့လည်းပြောလို့ရပါတယ် covid ဖြစ်ပြီးတဲ့အခါမှာအရင်လိုမလန်းတော့ဘူးမလန်းမနဲ့ဘာဖြစ်နေလဲဆိုတော့နှုံးခွေပြီးတော့ဘာလို့လို့အားမရှိသလိုခံစားနေရတယ်အဲ့ဒါဒီအလွန်ဒုက္ခပေးပါတယ်တချို့ဆိုလို့ရှိရင်အရင်တော့ကကျန်းကျန်းမာမာဖက်ဖက်လက်လက်နဲ့အားကစားလုပ်နေတဲ့သူတို့ပင်ပင်ပန်းပန်းအလုပ်လုပ်နေတဲ့သူတို့ဒီ covid ဖြစ်ပြီးတဲ့နောက်ပိုင်းမှာလအတော်ကြာမလုပ်နိုင်မနဲ့ဒုက္ခဖြစ်နေတာဒီကဘာနဲ့အဝမ်းမှာလူလူနာတွေအများကြီးရှိနေပါတယ်နောက်တစ်ခုကအသက်ရှူလမ်းကြောင်းမှာကိုဗစ်ဖြစ်တော့တော့ချောင်းဆိုးတယ်အသက်ရှူကြတယ်ဟုတ်ပြီအသက်ရှူလမ်းကြောင်းကရောင်ရမ်းတာ ਉਹ ဒါပေမဲ့ကာလကြာလာတဲ့ခါတိအောင်သူတို့ကရေရှည်ချောင်းဆိုးမှုကြီးနဲ့เนาะတော်တော်နဲ့မပြောက်နိုင်နဲ့ chronic cough ဆိုတာမျိုးကြီးလည်းတွေ့နေရတာဖြစ်ပါတယ်နောက်တစ်ခုကတော့မောပန်းလွယ်တယ်เนาะစောစောပြောသလိုပေါ့နှုံးနေတာညောင်းညာနေတာတွေမကဘူးအမောမခံနိုင်ဘူးအဲရင်တော့လမ်းနဲ့ရှောင်းရင်ခံနိုင်တယ်အခုကျတော့တနေ့နဲ့လျှောက်လိုက်ရင်တို့เนาะလေကားတက်လိုက်ရင်တို့လုံးဝအမောမခံနိုင်မင်းနဲ့เนาะသူဒီမောပန်းလွယ်တဲ့လက္ခဏာတွေလည်းတွေ့ရပါတယ်အဲ့တော့ဒါတွေကတော့ကျွန်တော်တို့ဒီယောဂါတွေအုံနောက်အာယုံကြောဆိုင်ရာเนาะအသက်ရှူလမ်းကြောင်းဆိုင်ရာနှလုံးဆိုင်ရာတွေအပြင်ကိုတချို့လဲဒီဟော်မုန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ထိခိုက်သွားတဲ့အကြောင်းမလို့ငိုကမရှိတဲ့စီဂျိုယောဂါတွေကစီဂျိုယောဂါတွေဝင်လာတာမျိုးတွေလေဘင်းမှာလေဘင်းကြီးယောဂအရင်တော့အလုံးကြားဖို့မှာပေါ့လေဘင်းကြီးသိုင်းရိုက်ဆိုတော့ဟော်မုန်းထုတ်တဲ့ပြဿနာတွေတက်ပြီးတော့သိုင်းရိုက်ယောဂတွေလည်းဖြစ်လာကြတယ်ဒါတွေကဘာလဲဆိုရင်ဟော်မုန်းနဲ့ပတ်သက်ပြီးတော့ခန္ဓာကိုယ်မှာတက်တဲ့ပြဿနာတွေဖြစ်ပါတယ်တချို့လဲအရေပြားပေါ်မှာနော်ယာနာလိုဟာမျိုးတွေအနီကွက်တွေစသဖြင့်ဒါအရေပြားနဲ့ပတ်သက်တဲ့ဥစ္စာတွေဖြစ်လာကြတယ်အဲ့တော့
ဆိုလိုတာကတော့တကူလုံးမလုတ်ဘူးပေါ့လေအဲ့တော့တကူလုံးမှာအဖြစ်များတဲ့ဝေဒနာတွေကိုကျွန်တော်တို့တင်ပြသွားခြင်းဖြစ်ပါတယ်ဒီထဲမှာမှထိတ်ဆုံးက3ခုရွေးပါအများဆုံး3ခုရွေးပါဆိုရင်တော့เนาะထိတ်ဆုံးကနှုံးခွေခြင်းဆိုတဲ့ fatigue ရဲ့အသက်ရှူမဝခြင်းပင်ပန်းလွယ်ခြင်းလို့ခေါ်တယ် shortness of breath ရဲ့နောက်တစ်ခုကတော့စိတ်မကြည်လင်ထိုင်းမိုင်းခြင်းမှတ်ဉာဏ်ချွေခြင်းလို့ခေါ်တယ် brain fog ရဲ့အဲ့3ခုကတော့ဖြင့်ကဘာမှာသုတေသနလုပ်ငန်းတွေရအတွေ့ရအများဆုံးဆိုပြီးတော့သူတို့ပြောထားတာရှိပါတယ်ဒီအချိန်မှာကျွန်တော်ပြောချင်တာလေးတစ်ခုကအရင်တော့ဒါမျိုးတွေမတွေ့ကြုံအောင်ဘူးလားဒါသည်အသက်ဆန်းလား COVID-19 စဖြစ်မှာပဲတွေ့တယ်လုံးဝယောဂဆန်းကြီးလားလို့ပြောရင်တော့ဖြင့်သူတို့ကဒီရှာဖွေတွေ့ရှိချက်တွေအရအရင်တော့ကလည်းတဲ့ခန္ဓာကိုယ်ထဲမှာဗိုင်းရပ်စ်ပိုးတွေဝင်ပြီးရင်ဒီလိုမျိုးရေရှည်ဖြစ်ခဲ့တဲ့ဒါရကလေးတွေရှိခဲ့ပါတယ်တဲ့နာမည်လေးတွေကတော့ပေးထားတယ်ပေါ့နော် ME လို့ခေါ်တယ် Magic Encephalomyelitis နောက်တစ်ခုကတော့ CFS လို့ခေါ်တယ် Chronic Fatigue Syndrome ပေါ့ဒီဥစ္စာလေးတွေဒီအရင်တော့ကเนาะ viruses တွေနာမည်အဖြစ်တော့ EB virus တို့ influenza virus တို့ HIV virus တို့ဒီလို virus တွေကနေပြီးတော့တဲ့เนาะခန္ဓာကိုယ်ထဲမှာကာလကြာရှည်ပြီးနှုံးခွေအပြော့ခြင်းဆိုတဲ့ယောဂတွေကရှိခဲ့ပါတယ်ဒါတကားဒါကြောင့်မလို့ဒါတွေနဲ့အလားတူများဖြစ်မလားဆိုတဲ့မေးခွန်းလေးတွေလည်းသူတို့ဖြေရှင်းနိုင်မှုအတွက်ဖြေရှာနေစေဖြစ်ပါတယ်နော်အဲ့တော့ဒီလိုမျိုး ME တို့ CFS တို့ဆိုတဲ့ယောဂါတွေဒီနော်အရင်တော့တိထားခဲ့ပြီးတော့ဒီဟာတွေအတွက်လည်းကျွန်တော်တို့ကယောဂါပျောက်ကင်းအောင်ကုတဲ့ကုထုံးအတိအကျပြပြသားသားမရှိသေးတဲ့အတွက်ကြောင့်မလို့ဒီ COVID-19 ရဲ့နော် long covid လို့ပဲသူတို့လည်းပြဿနာပြပြသာသာဖြေရှင်းလို့မရသေးတဲ့ယောဂါတွေဖြစ်ပါတယ်။သိကြလာတဲ့ကာလအတွင်းမှာတော့ခန္ဓာကိုယ်ထဲမှာရှိတဲ့ကလီစာတွေထဲမှာဘယ်ကလီစာတွေအဖြစ်အဆိုးအဝါဒုက္ခပေးနိုင်လဲဆိုပြီးတော့เนาะပညာရှင်တွေစိတ်ပူနေတဲ့နေရာတွေကတော့နှလုံးယောဂါလိုဟာမျိုးတို့အုံတောင်းနဲ့အောင်ကျော်ယောဂါတို့နောက်တစ်ခုကကြောက်ကြက်ယောဂါတို့စီးကျိုယောဂါတို့ဒါတွေကတော့ရေရှည်မှာဆက်ပြီးတော့ဖြစ်သွားရင်ဖြင့်လူတွေရဲ့เนาะတက်တန်းကိုများဒိုစေမလားဒုက္ခဖြစ်စေမလားဆိုတဲ့တနည်းအားဖြင့်တော့ဟိုစိတ်ပူရန်ကောင်းသောကလီစာများဆိုပြီးတော့နာမည်လေးတက်ထားပါတယ်ပေါ့နော်ဒါတွေကို sequelae of concern လို့လည်းအင်္ဂလိပ်လိုခေါ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကဒီ long covid ရဲ့ပြဿနာသည်ဒေးဒီကူကတော့မဟုတ်ဘူးနော်ပျောက်ကင်းသွားတဲ့ယောဂါတကူကမပျောက်ကင်းမဲနဲ့ဆက်ပြီးတော့ရှိနေရင်ဒီခေါင်းမှာရှိတဲ့လူတော်တော်များများတော့ဒီဝေဒနာကိုတွေ့ကြုံနေရခြင်းသည်ဒါအရေးကြီးတဲ့ပြဿနာကြီးတစ်ခုလို့ပဲကျွန်တော်တို့ဒီမှာဆိုချင်ပါတယ်ဒါကြောင့်လည်းကျွန်တော်အနေနဲ့ဒီနှစ်ကုံမှာပေးတဲ့ information က long covid အကြောင်းကိုပြောရတဲ့ရွေချက်ကဘာလဲဆိုတော့ covid ကတော့ဖြစ်တော့တော့ဖြစ်တယ်အသေးသေးပစ္စည်းကုန်တယ်တချို့လဲတချို့လဲပြန်ကောင်းကုန်တယ်အဲတချို့လဲဆက်ပြီးတော့ဝေဒနာခံစားနေရတယ်ဒါကြောင့်မလို့မပြည့်ပြတ်သေးတော့เนาะဇာလန်တပုတ်လို့ပြောရမှာပေါ့လေဒါနဲ့ပတ်သက်ပြီးတော့သိရှိဖို့လဲလိုတယ်ဒါဟုတ်သိရှိခြင်းအားဖြင့်လဲတချို့ဟာတွေကတော့ဖြင့် covid ကြောင့်ဖြစ်လာတဲ့နောက်ဆက်တွဲပြဿနာလေးတွေပဲเนาะအမေမိမယောဂါကြီးမဟုတ်ဘူးဆိုပြီးတော့တပတ်ကဖြည့်တွေးပြီးတော့လဲစဉ်းစားလို့ရတဲ့အပိုင်းရှိပါတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုသိအောင်လုပ်မှာလဲဒါ long covid လို့ဘယ်လိုသက်တည်ပြမှာလဲလို့မေးရင်တော့အလုံးခက်ခဲပါတယ်ဆိုတော့ပြောတဲ့လက္ခဏာတွေကကလီစာတွေတကူလုံးမှာခေါင်းကနေခြေထောက်ထိဖြစ်ခဲ့တယ်ဆိုတဲ့နေရာမှာဒီယောဂဝေဒနာတွေအားလုံးဒီ covid မှာမဟုတ်ဘူးကျန်တဲ့ငိုတွေကဖြစ်နေတဲ့ပိုးဝင်လို့ဖြစ်တာတွေနောက်တစ်ခုကတော့ခန္ဓာကိုယ်ထဲမှာသွေးတို့စီးကြိုနှလုံးเนาะကြောက်ကနောက်ပြီးတဲ့ခါကျတော့ cancer စသဖြင့်ယောဂါတွေအများကြီးရှိတာပေါ့ဒီလိုဝေဒနာတွေပြနိုင်တဲ့ဟာတွေအများကြီးရှိတော့ကျွန်တော်ကဘာလုပ်ရလဲဆိုတော့ဒါဒီ long covid ဟုတ်ချင်းမဟုတ်ချင်းကိုပြဖို့အတွက်အဲ့ဒီယောဂါတွေတော့မဟုတ်ပါဘူးဆိုတော့ရှားဖွေစမ်းသပ်မှုတွေပြုလုပ်ရတာပေါ့အဲဆရာဝန်တယောက်အနေနဲ့ယောဂါရဲ့ရာဇဝင်တွေမေးတယ်စမ်းသပ်မှုတွေလုပ်တယ်တချို့သော test တွေပေါ့နော်သွေးဖောက်တာတို့စီးစစ်တာတို့နောက်ပြီးတဲ့ခါကျတော့ဓာတ်မှန်ရိုက်တာတို့ဒါမျိုးတွေအကုန်လုပ်ပြီးတော့မှပဲစိုးစိုးကပြောတဲ့ယောဂါတွေတသက်မမမဟုတ်ပါဘူးဒါကတော့long covid ပါလို့တတ်မှတ်ဖို့တော့ကရှေ့ဟာတွေမဟုတ်ကြောင်းကိုတော့ပြရတဲ့အလုတ်ကနည်းနည်းလေးတော့ရှုပ်ထွေးတဲ့သဘောရှိတာပေါ့အဲ့လိုမျိုးတော့ပြဖို့လိုပါတယ်ဒါကြောင့်လည်းဖြစ်တဲ့အခါမှာနှစ်ပိုင်းပေါ့ဒီဒီယောဂါကြီးတွေအကုန်လုံးဖြစ်နေတဲ့ဥစ္စာကိုရှားဖွေတဲ့အလုတ်ကနော်တေချာအောင်လုပ်ပြီးမှပဲဒါမဟုတ်လို့ long covid ဖြစ်ပါတယ်ဆိုရင်တော့ဖြင့်ဩဒါအချိန်တိုင်သူ့အတူတဖြည်းဖြည်းနဲ့ရော့ပြီးတော့ပျောက်သွားမှာပဲဆိုတော့အပြည့်မှုလေးမိမိရမိမိအပြည့်လို့ရတာပေါ့ဒါမှမဟုတ်ねတခြားယောဂါတွေ့သွားရင်လည်းဒါကတော့တခြားယောဂါရဲ့နောက်ဆက်တွဲလက္ခဏာပဲဒါကြောင့်မလို့ပြောရတာလွန်ခက်ပါတယ်ဆိုတော့
เอ่อကျွန်တော်ရဲ့အဖြေကတော့ဗာလဲဆိုတော့ကျန်တဲ့ယောဂါတွေနဲ့เนาะတတ်တတ်မှတ်ခွဲလို့ရတဲ့တက်စ်တော်၎င်းတတ်တတ်မှတ်ခွဲလို့ရတဲ့ယောဂါလက္ခဏာတိတိကျကျတော်၎င်းမရှိတဲ့အတွက်ကြောင့်မလို့ဒီလိုဖြေကြခြင်းဖြစ်ပါเนาะဒါဆိုရင်ဘယ်လိုကုကြမလဲပေါ့เนาะနောက်ဆုံးကုတဲ့အပိုင်းတစ်ယောက်ရောက်လာပြီပေါ့အဲဆိုတော့ကုဖို့ခက်တယ်ဘာလို့ကုဖို့ခက်လဲဘာကြောင့်ဒီဥစ္စာဆက်ပြီးတော့ဖြစ်နေလဲဆိုတာတိတိကျကျမသိသေးတဲ့အတွက်ကြောင့်မလို့ကုဖို့တော့ခက်တယ်ကုဖို့အတွက်ကုသစီအတိအကျမပေါ်သေးဘူးเนาะရှားပွေနေတော့မယ်တချို့နိုင်ငံတွေကသုတေသနပညာရှင်တွေနဲ့ဆေးပညာရှင်တွေပေါင်းပြီးတော့ဝေကုံကြီးကြခံပြီးတော့အများကြီးရှားပွေနေတယ်ဒီဆေးလေတစ်ချိန်ချိန်မှာတော့ဖြင့်ရာကောင်းရလာပါလိမ့်မယ်အဲ့တော့ဒီဆေးတွေကတော့လောလောဆယ်ထီအောင်တော့ဖြီးတော့မထွက်သေးဘူးပေါ့နော်ဒီလိုမျိုးဖြစ်တဲ့အချိန်မှာကျွန်တော်တို့ဘာလုပ်ရမလဲစောစောကပြောတဲ့ထင်မြင်ယူဆချက်တွေပုံမှာအခြေခံပြီးလုပ်နိုင်တာလေးတွေရှိတယ်ခန္ဓာကိုယ်တွေကိုငကိုယ်တွေကပိုးမဝင်အောင်တော့ထပ်ပြီးတော့ဖြစ်နေတဲ့ကိုဗစ်တွေလည်းမဖြစ်အောင်ဘာလုပ်ကြမလဲဆိုတော့ကျွန်တော်တို့ကပိုးမဝင်အောင်တားဆီးပြီးတော့နေကြတဲ့เนาะအခုလို့ပေါ့နော်မစတာတာတို့ခက်ခွားခွားနေတာတို့နောက်မိမိကနေပြီးတော့စွန့်ပစ်တယ်လက်ရှူလမ်းကြောင်းထွက်တဲ့ပစ္စည်းတွေပေချန်နေတဲ့ပစ္စည်းတွေကိုလည်းတေချာစနစ်တကျစွန့်ပစ်တာတို့နောက်ပြီးတော့ကာဝယ်စည်းထိုးတာတို့အာဟာရကောင်းကောင်းစားတာတို့နော်ကိုယ်လည်းလှုပ်ရှားလှုပ်တာတို့မဝင်အောင်နေတဲ့နီးတွေကိုဆက်ပြီးတော့ကျင့်သုံးရမယ်ဝင်လာပြီဆိုလို့ရှိရင်လည်းတေချာစနစ်တကျကုထုံးနေတဲ့ပိုးသက်စည်းတွေနဲ့ကုတာတို့သက်ဆိုင်ရာတက်ကျွမ်းတဲ့ဆရာဝန်ကြီးရဲ့ကုထုံးနေတဲ့ကိုမယ်ဒါဆိုရင်ဒီဗိုင်းရပ်စ်ပိုးကြီးကခန္ဓာကိုယ်ထဲမှာဆက်ပြီးတော့မရှိရင်လေလောင်းကိုဗစ်တွေကလဲသွားနိုင်နေရဆိုတော့ထင်မြင်ယူဆရဲစောစောကချက်တွေပေါ်မှာအခြေခံပြီးတော့ကျွန်တော်တို့လုတ်ဆရာတွေရှိတာပေါ့ခြုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီယောဂါကိုလောင်းကိုဗစ်ဖြစ်သွားပြီလောင်းကိုဗစ်ဖြစ်နေတဲ့လူတယောက်အနေနဲ့ကတော့ဘယ်လိုနေရမလဲလောင်းကိုဗစ်ဖြစ်နေတဲ့လူတယောက်အနေနဲ့ကတော့တိတ်လည်းအရင်မခက်ခဲဘူးအာဟာရပြည့်ဝစွာစားသုံးပြီးတော့နေဖို့လိုပါတယ်လူတယောက်ဒီအာဟာရပြတ်တဲ့စားတော့ကိုစားတော့နေဆိုတဲ့နေရာမှာသူ့ရဲ့ protein ဓာတ်ကက်စီဓာတ်အဆီဓာတ်နောက်တစ်ခုကတော့ဒီ vitamin C နဲ့သတ္တုဓာတ်တွေဒီ balance ဖြစ်နေရမယ်ဒီလို balance ဖြစ်နေတဲ့အဟာရတွေကိုမှန်မှန်ကန်ကန်စားတော့ရမယ်ယောဂအခြေအနေကြောင့်မလို့မစားတော့နိုင်ဘူးဆိုလို့ရှိရင်လည်းသူ့ကိုဖြစ်ဆွက်ပြီးတော့စားတယ်ဖြစ်ဆွက်စားတယ်တနည်းအားဖြင့် ONS oral nutritional supplement လို့ခေါ်ပါတယ်အဲ့လိုဖြစ်ဆွက်စားလေးတွေနဲ့ပူတွဲပြီးတော့မိခွဲပြီးတော့စားတော့ရမယ်အဲ့ဒါဒီအလုံးရေးကြည့်တဲ့ချက်ဖြစ်ပါတယ်အစာလဲစီစီလဲအစာအဲ့တော့အစာအာဟာရသည်မြတ်တာဖို့လိုပါတယ်နောက်တစ်ခုကတော့ရေမဲမဲတောက်သုံးရမယ်ခန္ဓာကိုယ်သည်ရေဓာတ်ခန်းလို့မရဘူးဒါကြောင့်မလို့ရေများများတောက်ဖို့လိုပါတယ်နော်သူ့ရဲ့အဝင်ထွက်စီစဉ်မှုမြတ်တာနေဖို့လိုပါတယ်နောက်တစ်ခုကတော့ကောင်းမွန်စွာအနားယူဖို့လိုပါတယ်အဲ့တော့ပင်ပန်းနေနွမ်းနေတယ်သူဖြစ်တဲ့လက္ခဏာတွေမှာလည်းနှုံးနေခွေးတယ်ပင်ပန်းနေဆိုတဲ့ဓာတ်ရှိနေတဲ့ကြောင့်မလို့အလုပ်ကိုတည့်ရလွန်ပြီးတော့လုံနေရမျိုးမဟုတ်ဘဲနဲ့နားသင်းတဲ့အချိန်မှာလုံလောက်တဲ့အတိုင်းတာအတိုင်းအနားယူဖို့လိုပါတယ်နောက်တစ်ခုကတော့နှိမ့်ချိုက်စွာအိတ်ဆက်ခြင်းပေါ့အလုံးရေးကြည့်ပါတယ်အိတ်မပြောတာတွေပါတဲ့အတွက်ကြောင့်မလို့ဒီနေရာမှာလဲတကြွနဲ့သမားတော်များနဲ့ဂျာဝင်ကြီးများနဲ့တိုင်ပင်ပြီးတဲ့ခါကြလို့ရှိရင်အိတ်ပြောင်းအောင်ဘယ်လိုလုပ်ရမလဲနော်အိတ်ပြောင်းအောင်လုပ်တဲ့ခါမှာဆေးရည်ရဲ့အကူကြီးနဲ့အိတ်ချင်းတို့နောက်တစ်ခါမိမိရဲ့စိတ်ရဲ့တည်ငြိမ်အောင်နော်အဲတချို့ဆိုလို့ရှိရင် mindfulness လို့ခေါ်တယ်ပေါ့နော် meditation ပေါ့တရားထိုင်ခြင်းတရားမှတ်ခြင်းစသဖြင့်ဒါမျိုးတွေနဲ့စိတ်တည်ငြိမ်အောင်ကြိုးစားပြီးတော့အိပ်ပျော်အောင်လုပ်ဖို့လိုပါတယ်။နောက်အရေးကြီးတဲ့ချက်တစ်ခုကတော့ကိုယ်လက်လှုပ်ရှားပေါ့နော်။ကျန်းမာဖို့လူတစ်ယောက်စီကိုယ်လက်လှုပ်ရှား exercise အလုံးရေးကြည့်ပါတယ်။တည်ရလုံး exercise မှာမဟုတ်ဘဲနဲ့နော်။အာသူ့ရဲ့တင့်တင့်ပြတ်တာတော့မိမိရဲ့ခန္ဓာကိုယ်ကနေလိုက်နိုင်သော exercise မျိုးကိုတော့မမှန်ကန်ကန်လေးလုပ်ပေးမယ်ဆိုလို့ရှိရင်လည်းဒီဥစ္စာသည် long covid ရဲ့ရေဝူရကုသတဲ့ကုထုံးထဲမှာတစ်ခုအပါအဝင်ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကဒီဖြည့်ဆက်ပြီးတော့ပေါ့နော်ကဘာပေါ်မှာပြုတ်လို့နေတဲ့သုတေသနလုပ်ငန်းတွေကနေပြီးတော့တိကျတဲ့ကုထုံးတွေမပေါ်ခင်ကာလအတွင်းမှာလှုပ်ရှားရတာတော့အများကြီးရှိပါတယ်။ဒါကြောင့်မို့လို့အဲ့ဒီလိုလှုပ်တဲ့လှုပ်တဲ့ဓာတ်တွေလှုပ်ပြီးတဲ့အခါကျတော့ကျွန်တော်တို့ကတိကျပြတ်သားတဲ့သိပ်ပန်နေကြတဲ့ကုထုံးတွေကိုဆက်လက်ပြီးတော့မျှော်လင့်နေရအောင်မှဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်ဒီနေ့ကုန်ပြီးတဲ့အခါကျတော့2022ကကုန်ဆုံးတော့မှဖြစ်ပါတယ်။အဲ့တော့ဒီကုန်ဆုံးကန်ဒီမှာလဲကိုဗစ်နဲ့ပတ်သက်ပြီးတဲ့အခါကျတော့နော်တစ်ဖက်ကနေပြီးတော့လုံးဝစိတ်အေးလို့တော့မရသေးဘူးဆက်ပြီးတော့ဝင်လာမဲ့ covid infection တွေကိုလည်းဒါစီးသလိုပဲလက်ရှိကြံနေသေးတဲ့အကျွင်းကြံပေါ့လေ covid ရဲ့အကျွင်းကြံနောက်ဆက်တွဲပြဿနာများကိုလည်းကျွန်တော်တို့ကနေပြီးတော့နားလည်ပြီးတော့ဒီဥစ္စာတွေကိုဘယ်လိုရင်ဆိုင်ရမလဲဘယ်လိုဖြေရှင်းရမလဲဘယ်လိုကုထုံးနေနဲ့အချမ်းမြတ်တော့အခုတော့ကုထုံးနေပြောသွားပြီပေါ့နော်ဒါလေးတွေကိုဘယ်လိုလိုက်နာရမလဲဆိုတဲ့ဥစ္စာလေးတွေကို
ဒီကအားဖြင့်တော့ဘုသူတွေရစီခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီစီစဉ်လေးကိုပြုလိုခြင်းဖြစ်ပါတယ်အဲ့တော့ရှေ့လျှောက်ပြီးတဲ့ခါကျတော့ဒီသုတေသနလုပ်ငန်းတွေမှာအခြေခံပြီးတဲ့ခါကျတော့သုတေသနပညာရှင်တွေရဲ့စီပညာရှင်တွေရဲ့ဒါတွေမကဘူးအများစုပေါ့လေအများစုဆိုတာလူအများကြီးပြည့်ရှက်နေရတဲ့အများကြီးဒါတွေကိုကူညီပေးတဲ့ခါကျတော့ဒီအားနဲ့ပတ်သက်တဲ့ data တွေကိုပေးဖို့လိုပါတယ်နောက်တစ်ခုကတော့ကျွန်တော်တို့သုတေသနနဲ့ပတ်သက်တဲ့ funding တွေလည်းအများကြီးလိုတာဖြစ်ပါတယ်အဲ့တော့အဲ့ဒီရလာတဲ့အဖြေပုံမှာမူတည်ပြီးတဲ့ခါကျတော့လူတွေအားလုံးဒီ long covid ကိုခံစားမှုအနည်းဆုံးဖြစ်အောင်ဒါမှမဟုတ်ပျောက်ကင်းအောင်အတွက်ကျွန်တော်တို့ကမျှော်လင့်နေကြတာဖြစ်ပါတယ်မကြခင်မှာရောက်ရှိလာမဲ့နှစ်သက်ပေါ့လေ2023နှစ်သက်ကနေစတင်ပြီးတဲ့ခါကျတော့ covid ရောဂါရဲ့နော်ထပ်မံဖြစ်ပွားမှုဒဏ်တွေကိုလည်းကင်းဝေးနိုင်ကြပါစေယခုဖြစ်နေကြတဲ့နော် long covid လို့ဝေနာခံစားနေရတဲ့သူအပေါင်းတို့လည်းမကြခင်မှာတိကျပြတ်သားတဲ့အဖြေကိုရရှိပြီးတဲ့ခါကျတော့ဒီယောဂါမှာလုံးဝအမြင့်ပြတ်ပျောက်ကင်းကြပါစေလို့မေတ္တာပို့ရင်းနဲ့ဒီစဉ်စဉ်လေးကိုဒီမှာပဲရနာခွင့်ပြုပါအားလုံးကိုအထူးကျေးဇူးတင်ပါတယ်Zifam, caring for well-being.